ရခိုင်တပ်တော် UNAA နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ AMP တို့အကြားပူးပေါင်းဆောင်ရွက်ဆရာလမ်းကြောင်းမရှိကြောင်းရခိုင်နိုင်ငံရေးသမားဦးဖေတန်းက CNN ကိုပြောပါတယ်။ရခိုင်ပြည်နယ်အကျိုးအတွက်ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့နှစ်ဖက်ထုတ်ပြန်ချက်မျိုးရှိကြောင်းဒို့တော့လည်းလက်တွေ့မှာမဆွေးနွေးနိုင်ခဲ့ကြောင်း၎င်းကပြောပါတယ်။ဘာကြောင့်လဲအဲ့ဒီအချင်းကိုမရောက်ခင်တော့အမျိုးသားရေးအတွက်ပူးပေါင်းဆောင်ရွက်တယ်ဆိုရင်တော့ဟောဒါလုတ်တင်တယ်လို့မြင်တယ်။အဲတကယ်ကနှစ်ဖက်တစ်ဖက်ဖြစ်အောင်ကြည့်မပေါင်းစည်းနိုင်ခင်ပေါ့။ဟောဒါကိုရခိုင်ပြည်နယ်ရခိုင်မျိုးရေးအကျိုးဒေသအကျိုးအတွက်အဲပူပေါင်းဆောင်ရွက်မယ်ဆိုရင်တော့ဒါကဆွေးနွေးတင်တယ်အဲလှုပ်လဲလှုပ်တင်တယ်လို့မြင်တယ်အဲရေရှည်မှာတော့တစ်ဖက်ကအင်အားက0လောက်ပဲရှိတော့အဲ့ဒီဒီဖက်ကလည်းအထင်မကြီးဘူးလေတီတူတွေကလည်းအဲ ULA လက်နက်ကင်အင်အားအများနဲ့ရခိုင်ပြည်နယ်ကိုထိန်းထားတဲ့အဲ ULA ကိုပဲတီတူတွေကအားပေးတယ်11ထောက်ခံတယ်အဲသဘောကျတယ်ပေါ့အဲ့လိုရှင်နေမျိုးမှာဒီဖက်ကလည်းနှစ်ပါတီပေါင်းပြီးတော့ပါတီဖြစ်အောင်လုံးမဲ့ဆိုတာဒီဘက်ကလည်းစိတ်ဝင်စားမှာမဟုတ်ဘူး။ဟောဒါမဲ့ကျွန်တော်ကရခိုင်ပြည်အကျိုးအတွက်တော့နှစ်ဖွဲ့စလုံးကပူးပေါင်းဆောင်ရွက်မယ်ဆိုရင်ပူးပေါင်းဆောင်ရွက်တင်တယ်ပေါ့။ဒါမဲ့ခိုင်ပြည်နေရဲ့အခြေအနေကနိုင်ငံရေးအနည်းနဲ့ဖြစ်ရှင်းနေတဲ့အခြေအနေမဟုတ်ဘူး။စီးရင်းအနည်းနဲ့ဖြစ်ရှင်းနေတဲ့အခြေအနေဆိုတော့ကအဲလိုလဲနှစ်ဖက်ပူးပေါင်းဆောင်ရွက်เสียလမ်းကြောင်းရှိမယ်လို့မထင်ဘူး။ဟိုဒါကြောင့်ဒီအခြေအနေမှာတော့သူတို့တစ်ဖွဲ့နဲ့တစ်ဖွဲ့မဆွေးနွေးဖြစ်တာလို့ပဲကျွန်တော်ကယူဆတယ်။ထို့အတူ UNAA နဲ့ AMP တို့ပေါင်းစည်းရေးကိစ္စမှာယာထုတာဝန်တွေတဲ့ခက်ခဲရှိလာနိုင်ကြောင်းဦးဖေတန်းကပြောပါတယ်2022ခုနှစ်အောက်တိုဘာလက AMP မှဖို့အလို့မှုဆောင်ကော်မတီဝင်ဒူပိုမူကြီးခိုင်ပေါ်လင်းကို၎င်းရဲ့နေအိမ်ထက်သို့ဝင်ရောက်ပြီးဖမ်းဆီးသွားကြောင်း AMP မှထုတ်ပြန်ခဲ့ပါတယ်ထို့တော်လည်းအဆိုပါဖမ်းဆီးမှုနဲ့ပတ်သက်ပြီး UNAA ဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသေးပါဘူး AA နဲ့ AMP ဟာလူမျိုးတစ်မျိုးတည်းဖြစ်ပြီးပန်းနိုင်တစ်ခုတည်းကိုရှီတက်နေတဲ့အဖွဲ့အစည်းတွေဖြစ်ကြောင်းလက်ရှိနိုင်ငံရေးအကြတဲ့ကာလမှာရခိုင်ဒေါ်လာကြီးအဖွဲ့အစည်းအချင်းချင်းကြားအခုကဲ့သို့ဖြစ်ပေါ်နေရှိဟာဒိုင်းနာမဟာမိတ်အတိုင်းဝိုင်းနဲ့နိုင်ငံတကာအတိုင်းဝိုင်းကြားရခိုင်လူမျိုးတို့ရဲ့ကုန်တိတ်ခါကြာဆင်းစေကြောင်း AMP ကထုတ်ပြန်ပြောကြားခဲ့ပါတယ် ALB ပေါ့နော် ALB ကဘာကြောင့်ဒီလိုအဖန်ခံရတဲ့အဖြစ်ဖြစ်သွားတာလဲဆိုတော့ကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့ ALB ကလည်းထပ်ပြီးတော့သူတို့တရင်ပြေးတယ်အဲ ULA ရဲ့အမခံဆိုပြီးတော့ထပ်ပြီးတော့စစ်တီမှာဖန်နာစီရီရှိလာတယ်အဲအဲ့ဒါမျိုးကြတော့မကောင်းဘောเนาะသူကျွန်တော်ဒီရှိမှ ULA နဲ့စစ်ကောင်စီနဲ့ကြားမှာအဲ့လိုအဖန်စီမျိုးတွေရှိရယ်အဲ့ထက်မကောင်းတာကတော့သူကစစ်ကောင်စီရဲ့အကူအညီနဲ့ပေါ့เนาะစစ်တပ်တွေရဲ့ယူနီဖောင်းတွေဝတ်ပြီးတော့အဲ့ဒါဝိုင်းပြီးတော့ဒီလူတွေကိုဖမ်းတယ်ဆိုတော့ပို့ပြီးတော့ဆူရွာသွားနိုင်တယ်ပေါ့အဖြေကဘာလို့ဆိုတော့ဒါနောက်ပိုင်းမှာဒီ ALB အဖွဲ့က ULA ကို CA ရလဲမရှင်းနိုင် CEO ရလဲမရှင်းနိုင်အဲ့ဒါပြဿနာပေါ်လာတဲ့အခါမှာအဲ့လိုဒါလုပ်မယ်ဆိုရင်နောက်ဆုံးပေါ့နော်ဒီစစ်ကောင်စီရဲ့လက်ကင်တုအဖွဲ့ချစ်သွားနိုင်တာပေါ့အဲစစ်ကောင်စီကသူတို့ကိုမြှောက်ပြီးတော့အရှင်းချင်းပြန်ပြီးတော့ဟိုငကြင်းစီနဲ့ငကြင်းကြော်ဖို့ပေါ့နော်အဲ့လိုဟိုနှိပြွာတွေကိုတုံးပြီးတော့ ULAA ကိုဖြိုခွင်းရမှာအမခံအဖွဲ့ချစ်ဖြစ်လာနိုင်တယ်ပေါ့အဲ့ဒီလမ်းကြောင်းကို ALB ကမရောက်သွားဘူးတော့လူတွေအဆိုပါကိစ္စရပ်တွေနဲ့ပတ်သက်ပြီးအကြောင်းဆုံးတီးရှိနိုင်ဖို့ AMP မှတက်ဆက်ညာပုံကူတွေထား CNI မှာအချင်းချင်းဖုံးဆက်တွေ့မေးမြန်းခဲ့တော့လဲဖုံးလက်ခံဖြေကြားခြင်းမရှိသေးပါဘူး။ရခိုင်တပ်တော် UNAA နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ AMP တို့ဟာရခိုင်လက်နက်ကိုင်အဖွဲ့အစည်းတွေဖြစ်ပါတယ်။ AMP ဟာတနင်္ဂနွေလုံးအပြစ်ခတ်ရဆဲရေးတဘောတူစာချုပ် NCA ထိုးထားတဲ့အဖွဲ့ဖြစ်ပြီး AA ကတော့မထိုးနိုင်သေးပဲညှိနှိုင်းမှုတွေရှိနေတဲ့အဖွဲ့ဖြစ်ပါတယ်။